ပကံဆိုတာမြန်မာမှာနှစ်ပေါင်းထောင်ချီပြီးတော့ယဉ်ကျေးမှုအမွေအနှစ်တွေတရှိရနေရဖြစ်ပါတယ်ဆိုတော့အဲ့နေရာမှာကျွန်တော်တို့ပိုးစတာဟိုတယ်တစ်လုံးတိစောက်မယ်ဆိုရင်ကျွန်တော်တာဝန်ယူမှုတာဝန်ခံမှုအပြည့်ရှိရပါတယ်ဘာလို့လဲဆိုတော့ဒီယဉ်ကျေးမှုအမွေအနှစ်တွေကိုတန်ဖိုးထားထိန်းသိမ်းမှုနဲ့အနာဂတ်တွေလည်းကျွန်တော်တို့မျှော်လင့်ပြီးလှုပ်ဆောင်ရတာရှိပါတယ်အဲ့အတွက်ကျွန်တော်တို့သဘာဝပတ်ဝန်းကျင်ကိုလည်းမထိခိုက်အောင်အရည်သွေးကောင်းမွန်တဲ့ပြည့်ဝတဲ့လျှက်စစ်ရရှိမှုကိုကျွန်တော်တို့စဉ်းစားခဲ့တဲ့အချိန်မှာကျွန်တော်တို့ဒီ solar system ကိုတက်ဆင်မှုအတွက်ဆုံးဖြတ်ခဲ့ပါတယ် Hotel Ambra ကိုပကံလူတန်ဖိုးကြီးတဲ့ရှေးဟောင်းအမွေအနှစ်နေရာမျိုးအတွက်အင်ဂျင်နီယာပိုင်းဆိုင်ရာဒီစိန်ခေါ်မှုကတော့နေရာယူတက်တာပြီးတော့စွမ်းဆောင်ရည်အမြင့်မားဆုံးရဖို့ပဲဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့အဓိကဆိုလာကတင်သွင်းရောင်းချတယ်ဒီစစ်အနာကြီးစနစ်ကအကောင်းဆုံးဖြစ်တယ် ကျွန်တော်ဟိုတယ်အနေနဲ့မီးပေးတဲ့စနစ်တွေကတော့အမျိုးမျိုးရှိတယ်ပေါ့မီးစက်တွေကိုအသုံးပြုရတဲ့အချိန်မှာတော့ပတ်ဝန်းကျင်ကိုနှောက်ယှက်ဖြစ်စေတယ်သဘာဝပတ်ဝန်းကျင်ကိုထိခိုက်စေတယ်အဲကြောင့်မလို့ကျွန်တော်တို့အဓိကကုမ္ပဏီကနေတင်သွင်းလာတဲ့စစ်အင်နာဂျီဆိုလာစနစ်ကိုကျွန်တော်တို့လေ့လာပြီးတော့အသုံးပြုဖို့ဆုံးဖြတ်ခဲ့တယ်စစ်အင်နာဂျီဆိုလာ system ကကျွန်တော်တို့ရဲ့စိတ်အေးချမ်းမှုနဲ့လုံခြုံမှုကိုပေးတဲ့စနစ်တစ်ခုဖြစ်တယ် ဒီစစ် energy စနစ်ကကျွန်တော်ကမ္ဘာပထမဆုံး 5-in-1 energy solution ဖြစ်တယ်ဒီ 5-in-1 ဒီ solution ထဲမှာဘာတွေပါလဲဆိုတော့ EMS energy management system PCS ဒီ power conversion system ပြီးတော့ battery rack ပါတယ်နောက်ပြီး PV inverter ပါတယ်နောက်တကယ်လို့လိုအပ်မယ်ဆိုရင်ကျွန်တော်တို့က EV charger ပါတပေါင်းတစ်ဆက်တည်းကျွန်တော်တို့အသုံးပြုလို့ရတယ်ဒီလိုပေါင်းဆက်ထားတာကြောင့်သူကတက်ဆင်ရတာရှုပ်ထွေးမှုမရှိစေဘူးပေါ့နော်ဒါက hotel တွေနဲ့ကောင်းတဲ့အချက်ပေါ့ သူတို့ရဲ့ solar စနစ်တွေကတိတ်ဆိတ်ငြိမ်သက်ပြီးတော့စွမ်းဆောင်ရည်ကောင်းတာကြောင့်ကျွန်တော်တို့မိပိုင်းဆိုင်ရာမှာတိတ်ဆိတ်ပူကြမလို့တော့ဘူးအဲကြောင့်ကျွန်တော်တို့ hotel ကိုလာရောက်တဲခုတဲ့ဧည့်သည်တွေအတွက်ကျွန်တော်တို့ဝန်ဆောင်မှုတွေအပြည့်အဝပေးနိုင်ခဲ့ပါတယ် ဒီစစ် energy ဒီ system မှာကျွန်တော်တို့ကဒီ AI စနစ်ကိုအသုံးပြုထားတယ်ပေါ့ဒါအပြင်ကျွန်တော်တို့က TOU ဆိုတဲ့ time of use စနစ်ကိုလည်းအသုံးပြုထားပါတယ်ပေါ့နော်အသုံးပြုထားတယ်နောက်တစ်ခုကကြတော့ဒီအဲ့ဒါကြောင့်ဒီလက်ရှိအသုံးပြုနေတဲ့ဒီဝန်အားနဲ့ရာသီဥတုအခြေအနေပေါ်မူတည်ပြီးတော့ဒီစွမ်းရင်သုံးစွဲမှုကိုသူကအချိန်နဲ့တပြေးညီထိန်းညှိပေးတယ်ပေါ့နောက်တစ်ကောင်းတဲ့တစ်ချက်ကကြတော့စစ် energy ရဲ့ဒီ app ကနေပြီးတော့ဒီ user error ကလွဲရပေါ့ channel error ပေါ့ 99% ကိုကျွန်တော်တို့ဒီ app ကနေပြီးတော့တစ်ထိုင်နဲ့ဖြည့်ရှင်းပေးလို့ရတယ်ဒီ assisted energy စနစ်မှာဒီ IP rating ကျွန်တော်66ကိုကျွန်တော်တို့အသုံးပြုထားတယ်ဒီ IP rating 66ကိုအသုံးပြုထားတဲ့အတွက်ကြောင့်ဒီဖုံမှုန့်နေဒီရေမှုန့်တွေကိုသူကကာကွယ်ပေးပြီးတော့ဒါအချိန်ပြည့်အကောင်းဆုံးအလုပ်လုပ်တယ်ပေါ့နော်နောက်တစ်ချက်ကကြတော့ဒီကောသူတက်ဆင်ရတာလွယ်ကူတယ်ဘာဖြစ်လို့ဆိုတော့ဒီ battery တွေကကြတော့တစ်ခုနဲ့တစ်ခုသူကထက်လို့ရ stable လုပ်လို့ရတာပေါ့နော်တော့ installation လုပ်မယ်ဆိုတော့ကျွန်တော်တို့ကဒီ15မိနစ်နဲ့အပြီးတက်ဆင်လို့ရတယ် commissioning ကကြတော့ကျွန်တော်တို့က commission လုပ်မယ်ဆိုတော့ကျွန်တော်တို့က9မိနစ်နဲ့ပြီးတယ်ပေါ့down time ပေါ့နော်ဒီကျွန်တော်တို့ကဒီစောင့်ဆိုင်းရတဲ့အချိန် down time ကဒီ0ပဲရှိပါတယ်ပေါ့နော်အခုဆိုရင်ကျွန်တော်တို့ပကံ Ambra Hotel ကပကံဒေသတစ်ခုလုံးမှာ24နာရီဆိုလာနဲ့မီးအပြည့်အဝပေးနိုင်တဲ့ဟိုတယ်တစ်လုံးဖြစ်လာခဲ့ပါတယ်ဒီကျွန်တော်တို့ရဲ့ဒီစစ်အနာကြီးဒီ solar စနစ်ကိုယုံကြည်စွာနဲ့ရွေးချယ်ပေးလို့ပကံ Ambra Hotel ကိုကျေးဇူးတင်ပါတယ်ပကံလူဒေသမှာနှစ်ထောင်ကြီးတန်ဖိုးရှိတဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုဒီတန်ဖိုးထားထိန်းသိမ်းပြီးအနာဂတ်ကိုမျှော်ကြည့်နေတဲ့ပကံ Ambra Hotel နဲ့လက်တွဲလုပ်လို့ရတာဂုဏ်ယူပါတယ်